chicken လေးစားပါတော့မိဘပြည်သူညီကိုမောင်နှမများအားလုံးပဲမင်္ဂလာပါရှင်မိဘပြည်သူများရှင်ဒီနေ့တင်ဆက်ပေးခြင်းတဲ့အခမ်းအနားကတော့ Open Data မြန်မာ website နဲ့ပတ်သက်တဲ့အသိပေးရှင်းလင်းမိတ်ဆက်ပွဲအခမ်းအနားပဲဖြစ်ပါတယ်ဒီအခမ်းအနားမှာတော့ Open Data မြန်မာအရက်ဖက်လူမှုအဖွဲ့အစည်းမှ Founder မတ်ဝေလွင် IT ပညာရှင်ဦးစိုးမိုးဟိန်းနဲ့ဥပဒေအကြံပေးရှင်နဲ့ကိုဟန်ရှင်ဝင်းတို့မှ Open Data မြန်မာ website နဲ့ပတ်သက်ပြီးရှင်းလင်းပြောကြားသွားခဲ့ကြပါတယ်www.opendata.myanmar.com website ကို Open Data မြန်မာရဲ့အရက်ဖက်လူမှုအဖွဲ့အစည်းကနေစတင်တည်ထောင်ခဲ့ပြီးနိုင်ငံ내ဝန်မြေယာနဲ့ဆက်နွယ်တဲ့အချက်အလက်များကိုစူးစီးဖော်ပြပေးနေတာပဲဖြစ်ပါတယ်ဒီကနေ့အခမ်းအနားကိုကျင်းပရတာကတော့မြေယာနဲ့ဆက်စပ်တဲ့ကိစ္စများကိုအသိပညာပေးခြင်းများဖန်တီးနိုင်ရန်အမျိုးသားအဆင့်ပြည်နယ်အဆင့်ရပ်ရွာအဆင့်တို့မှမြေယာအရင်းမြစ်များစီမံခန့်ခွဲမှုပုံမှန်မြင့်တင်နိုင်စေရန်အတွက်နဲ့အစိုးရဌာနဆိုင်ရာများအရက်ဖက်လူမှုအဖွဲ့အစည်းများအကျိုးသက်ရောက်မှုရှိတဲ့ဒေသခံပြည်သူများနဲ့ပညာရှင်များအစရှိတဲ့ကဏ္ဍပေါင်းစုံမှပုဂ္ဂိုလ်အလုံးရဲ့တွေ့ဆုံဖလှယ်မှုများကိုပါဝင်နိုင်မှုအတွက်ရည်ရွယ်ပြီးတော့ကျင်းပပြုလုပ်ခဲ့တာပဲဖြစ်ပါတယ်အဲ့တော့လေးလေးကုံလို့အမှုတွေကနေစလာရင်းနဲ့တည်လာတော့သူ့ရဲ့နောက်ွယ်မှာရှိတဲ့အကြောင်းတရားတွေအကျေကြီးဆိုတာကျွန်တော်တည်လာတယ်။အဲ့ဒီအကျေကြီးဆိုတာတည်လာတဲ့အခါ policy တရားကကျွန်တော်တို့မဖြစ်မနေမြန်မာနိုင်ငံမှာလိုအပ်နေတယ်။အဲ့တော့ဒီ policy ကိုသွားဖို့အတွက်ကကျွန်တော်တို့ evidence based research လို့ခေါ်တာပေါ့။သက်သေခံတွေရှိတယ်သူတည်တနာပြုချက်တခုလိုအပ်တယ်။အဲ့တော့သူတည်တနာပြုတဲ့ဥစ္စာတခုကိုကျွန်တော်တို့သွားတဲ့အခါမှာတယောက်စီတယောက်စီတော့စာရန်လေးတွေလောက်ကြတာတော့ရှိတာပေါ့တကယ်အားလုံးကိုစုပေါင်းပြီး integrated ဖြစ်ဖို့ဆိုရင်တော့ဖိလစ်ပီးနိုဘာလို့เนาะဟိုကမ္ဘောဒီးယားတို့မှာတော့မှဒီနေ့ဟို digital နည်းပညာကိုအသုံးပြုပြီးတော့ website ပေါ်မှာတင်တော့ကျွန်တော်တို့လည်းစလုံးမှာဖြစ်မယ်ဆိုပြီးတော့အဲ့ဒီ idea နဲ့လှုပ်လိုက်တာလှုပ်တဲ့ကမှာကျွန်တော်တို့ရဲ့ဒီ website ကထူးခြားတာကဒီမြေပုံနဲ့တွဲပြီးတော့သွားဖို့ရည်ရွယ်ချက်နေရာဒေတာနဲ့ညှို့ပြီးတော့သွားဖို့ရည်ရွယ်ချက်အခုတော့ကျွန်တော်တို့စနိုင်တာကအချက်လက်ကနေပြောအမှဒီမှာမြေပြဿနာတခုဖြစ်နေတယ်ဖြစ်နေဆိုလို့ရှိရင်ဟာလာဘသူကသိနေသူတို့ရဲ့ complaint တွေရှိမှာပေါ့နောက်ပြီးတော့ဘာအတွက်သိနေအကြောင်းပြချက်တွေရှိမှာပေါ့ဘလောက်ဧကသိနေဆိုတာရှိမှာပေါ့ဒါပေမဲ့မင်းနေရာအကွက်နံပါတ်ကဘလောက်တုံးဥပယံဘလောက်တုံးဆိုတောင်သူကအဲ့လောက်ထိမသိဘူးအဲ့ဒီတော့ကျတော့ကျွန်တော်တို့ကအဲ့ဒါကိုသိဖို့မပညာအညွန့်လို့ခေါ်တဲ့မြေပုံအညွန့်ကိုကျွန်တော်တို့ handset ရှိတဲ့သူတိုင်းမှာအဲ GPS တွေပါလာပြီလေ telephone handset တော်တော်များများမြင့်မြင့်တုံးတဲ့တော်အဲ GPS ကနေပြီးတော့ကျွန်တော်တို့စီပို့ပေးနိုင်ရေးပို့ပေးတော့မှအဲ့ဒီမပညာအညွန့်ကိုကြည့်ပြီးတော့ကျွန်တော်တို့ကမြေပုံပေါ်မှာပြန်တင်နိုင်ရေးကိုသွားမှာဒါပထမဆင့်ဒုတိယဆင့်ကျတော့တကယ်လို့နိုင်ငံတကာကနေစိတ်ဝင်စားလို့ရှိရင်ကျွန်တော်တို့ဗမာပြည်ရဲ့မြေပုံကြီးတစ်ခုလုံးကိုသူကကွက်ပြီးဒီနေရာမှာမြေပြဿနာရှိသလားလို့ကြည့်လိုက်ကြည့်ရင်တောက်ကနေကျွန်တော်တို့ဟာဒီနေရာမှာမြေနဲ့ပတ်သက်ပြဿနာတွေအဲ့ဒီအနေမှာအသေးစိတ်ဒါပြင်ဖြစ်တဲ့ပြဿနာကဘာလဲလို့ကြည့်မယ်ဖြစ်တဲ့ပြဿနာဘာလဲလို့ကြည့်ရင်ကြည့်ရင်လည်းနောက် data ကိုသွားတယ်အဲ့ဒါကြောင့် map to data လို့ခေါ်တယ်အခုစတာတော့ကျွန်တော်က data to map ပေါ့အဲ့ဒီလိုသွားဖို့အစီအစဉ်ရှိတယ်ဒါအစပေါ့မြန်မာနိုင်ငံမှာအကြောင်းမျိုးမျိုးကြောင့်မြေယာသိမ်းဆည်းမှုများစွာပေါ်ပေါက်ခဲ့ပြီးတော့နှစ်ဦးနှစ်ဖက်ကြားမှာရှိတဲ့ပြည်ပခါများနဲ့နာမှုများနဲ့အချင်းချင်းပြည်လဲစီမဲ့အဖြေရှာမှုများကိုတွန်းအားမပေးသေးဘဲချောင်းဝင်မဖြေရှင်းပေးနိုင်ပါကအချိန်မီပွင့်ထွက်ပေါ်ပေါက်လာနိုင်မှလို့လည်းသိရပါတယ်။ဒါပေမဲ့လည်းအဲ့လိုပြဿနာမှာနိုင်ငံတော်အစိုးရရဲ့ကဏ္ဍဟာအလွန်အရေးကြီးပေမဲ့လည်းနိုင်ငံတော်အစိုးရတစ်ခုတည်းကသာအပြစ်ပြောနေခြင်းကလည်းမမှန်ကန်နိုင်ပါဘူးလို့လည်းဆိုပါတယ်။နိုင်ငံအကျိုးပြုစိတ်ဓာတ်ရှိသူများနဲ့စိတ်တူကိုယ်တူများစုပေါင်းပြီးအရက်ဖက်အဖွဲ့အစည်းပုံတံနဲ့ကြာရတာဝန်မှအပါဝင်တဲ့လို့ခံယူပြီးအဲ့လိုခံယူရတဲ့စိတ်နဲ့ပဲဥပန်းတရာမြန်မာအဖွဲ့ကိုစူးစီးလုပ်ကင်ခဲ့တယ်လို့လည်းသိရပါဗျ။ဒီ website ထဲဝင်ကြည့်လိုက်မယ်ဆိုတော့ကျွန်တော်တို့ဒီအဖွဲ့ရဲ့အဖွဲ့ဦးတည်ချက်ရည်ရွယ်ချက်ပေါ့နော်။တော့သူတို့ဘာအလုပ်လုပ်မလဲ။ဒီအကြောင်းအရာတွေတာမန်အကြောင်းအရာပြင်နောက်တကအဓိကတော့မြေယာအငင်းပွားမှုကိစ္စတွေပေါ့ဒီအဖွဲ့ကစူးစမ်းထားတဲ့မှတ်တမ်းတင်ထားတဲ့မြေယာအငင်းပွားတဲ့ကိစ္စတွေမှတ်တမ်းဖတ်ရတယ်ဟိုဒီမှာစည်ရင်စရာတွေကျွန်တော်လိုသူလိုထုတ်ကြည့်လို့ရတယ်ပေါ့ဟုတ်ကဲ့တောင်သူတရားအနေနဲ့ဆိုလို့ရှင်တော့ဥမာသူနယ်မြေမှာဒီလိုမြေယာအငင်းပွားမှုပေါ့ဘလောက်ဖြစ်နေပြီလဲပေါ့ဟိုသူလိုအလားတူဟိုဖြစ်တာတခြားဘယ်နေရာတွေမှာရောဒီလိုဖြစ်လဲပေါ့
စသဖြင့်အဲ့လိုအကြောင်းအရာတွေတော့သိနိုင်တာပေါ့ဟုတ်တောင်သူတယောက်ဆိုရတဲ့အဓိကတော့ကျွန်တော်တို့ဒီမိရောအငင်းပွားမှုကိုစိတ်ဝင်စားတယ်သူနဲ့ပတ်သက်ပြီးတခုခုလုံးဆရာရှိရလူအတွက်လူတွေအတွက်ကိုဒါဟို analysis သဘောမျိုးပေါ့ပေဒေတာတွေမှာများတယ်အငင်းပွားမှုများတယ်ပေဒေတာတွေမှာအငင်းပွားမှုနည်းတယ်ပေါ့နောက်ပြီးတော့အော်မြေကတည်တည်လေးတွေအသိခံရတာများလားမြေကကြီးကြီးမားအသိခံရလဲလားစသဖြင့်အဲဒီလိုနေချင်းများချင်းပေါ့အခုလောဆယ်ကတော့ analysis အတွက်ကိုလေ့လာမယ့်လူတွေအတွက်တော့ဟိုတနေရာတွေမှာပဲစုစုစည်းစည်းတည်နိုင်တာပေါ့မိဘပြည်သူများရှင်မြေရာနဲ့ပတ်သက်ပြီးတခုခုလိုအပ်တာပဲဖြစ်စေလေ့လာချင်တာပဲဖြစ်စေ www.opendatamyanmar.com website မှာလေ့လာကြည့်ရှုနိုင်တယ်လို့ပြောကြရင်းနဲ့ဒီနေ့အခမ်းအနားဖြစ်တဲ့ Open Data Myanmar website အသိပေးရှင်းလင်းမိတ်ဆက်ပွဲရဲ့အကြောင်းကိုတင်ဆက်ပေးလိုက်ရပါတယ်ဒီစီစဉ်ကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်